โอเคအဲ့တော့ကျွန်တော်အခုရောက်နေတာကပိုးစလန်တို့ရဲ့နေနေဖြစ်ပါတယ်ဒီမှာရှိနေတဲ့တေဦးဆောင်နေမင်းသားမင်းကြီးပြီးတော့တော့သူတို့နဲ့ပါလာတဲ့တငယ်ချင်းမိတ်ဆွေမိသားစုဝင်တွေဒီကကျွန်တော်တို့ရဲ့တခြားအဖွဲ့သားတွေလိုက်ပြီးတော့မိကြည့်မှာဖြစ်ပါတယ်ကဲစလိုက်အောင်မင်းရှင်ဘာရိုက်နေလဲဘာကာရိုက်တာလဲအော်အခုပိုးရိုက်နေပါတယ်ဗဒါဆွဲကာရိုက်တာပါโอเคအဲ့ဒါဆိုရင်တကယ်ပုံလေးဆန်းကြည့်အောင်ဟုတ်ရေလက်ကောင်တောင်ထုံးငါသမီးနေရဲ့ကျောတခါသေးဘူးမသိဘူးအဆုံးထုတ်ထမင်းပဲကြောက်ကြောက်လို့ရှင်ကြီးကိုရှင်ကြီးရှင်ကြီးရှင်ကြီးပါဖြစ်လေရှင်ကြီးရှင်ကြီးอ่ะရှင်ကြီးอ่ะจ้าแท้จ้าแท้ซู้ดิซู้ရှင်ကြီးจ้าแท้ซู้ရှင်ကြီးจ้าแท้ซู้โอเคเจ๊ตุ๊บอ่ะเดี๋ยวตะเนี่ยสิตั้วไล่ออกมั้ยเจ๊ตุ๊บอ่ะมิงลาบ่ามิงลาบ่ครับเนี่ยอะไรนี่แหละบาคาเรคเตอร์อ่าจนโป๊ก้าย้ายนี่บาครับเนี่ยซอสเซนจิ้งคาเรคเตอร์เนี่ยบาโอเคบาโอเคอะแล้วสิสกะบงนี่สั่นจี้อ่ะโอเคบาสินเปียงอีมีจ้ามาติอ่าโอเคอ่าอะแล้วสิงอ่าจักแกนซาโอโดอ่าอะไรฮะเออเสียเมียต้าติอ่าโอเคบ่ลงยาเลยโอเคเจ๊ตุ๊กอ่ะเจ๊ตุ๊กอ่ะเต๊ะมาแล้วเด้อเปียมิงลาบ่าอ่ามิงลาบ่าเปียตุ๊กจ๋าบีตุ๊กจ๋าบีโอเคกูบ่าย้ายนี่แหละบ่าคาแรคเตอร์เลยอะกูอ่ะโป้สระสแลนด์ด้วยย้ายนี่แหละโตสระคาแรคเตอร์โอเคบ่าโอเคอะแล้วสระแกบงนี่ตีแล้วตีบ่าแน่ๆบ่าแน่ๆสั่นจี้อ่ะอ่าแต่แบบบ่กาวเสียกองอ่าဟုတ်တယ်အဲ့ဒါဆိုရင်တော်သလင်းနေပစုံသေးဟာဟုတ်ပြီတပင်လဲမူတပင်ထူလေအာโอเคပါကျွမ်းတယ်ပြာကြီးတော့โอเคသွားလိုက်အောင်မယ်မင်္ဂလာပါမင်္ဂလာပါကာရိုက်တာနာမည်လေးမိတ်ဆက်ပါဟုတ်ကာရိုက်တာနာမည်ကတော့ဆူလက်မေဖြစ်ပါတယ်โอเคအဲ့ဒါဆိုရင်စကားပုံလေးဘယ်လောက်ထိပြီးလဲနည်းနည်းပါးပါးလောက်ပဲအဲ့ဒါဆိုရင်အစာလေးပြောမယ်အဆုံးလေးကိုလိုက်ပြီးပါထုံးလို့မွေးရေလိုနှောက်ထမင်းချောင်းစီမောင်တီလို့အာမာမောင်တီလို့အမောင်မောင်တီဖြူဒီတဲ့โอเคအဲ့ဒါရင်တီဖြူမင်းလာဖနပါဖနပါโอเคပါကျေးဇူးပါကျေးဇူးပါအဲ့ဒါမင်းလာမမအာကျွန်တော်စကားပုံလေးနည်းနည်းမေးမယ်အမနောက်ကအဆုံးလေးလိုက်ပြီးဖြစ်ပြီးချိန်မွေးပြီးမလားလက်မွေးပြီးလားအဲ့လက်မွေးပြီးလားဟုတ်တယ်အမနောက်တစ်ခုမေးမှာအာဗာမင်းကရေလက်ကတော့ထွန်းတော့တည်ရမှာအဲ့ဒီမျိုးရကြောင်းခဲတလုံးနဲ့ညှောက်မတကပါပဒါဆိုင်တန်းသက်ကပဒါပဒါတော့ချိပါငယ်ကြီးခဲတလုံးနဲ့စကပုံလေးခဲတလုံးနဲ့ခဲတလုံးနဲ့ခန့်တကောင်ပြစ်လို့ရခန့်တကောင်ပြစ်လို့ရဟုတ်ပြီโอเคအာစက်ကန်ဆောင်းတို့စင်ပြောင်းကြီးမိကြမှာတက်ဟာဘုရားရှင်းပြီးတက်ပါတယ်တာစကပုံလေးစကပုံလေးစကပုံလေးအာဒီကတစ်ခုပဲအဲတော့လောလောလေးမိလိုက်မယ်စင်ကြည်သားရစိတ်မခံဘူးဟုတ်ကဲ့မှန်တယ်ကြည့်ကြည့်ပါလေဟာဆိုင်နေပြီလားနိုင်ကဲစကေဘုံလေးနည်းတော့လေးချင်းလို့တုံးတိုက်တိုက်ချက်ခိုက်တယ်ချက်ခိုက်တာဟုတ်တယ်ဆရာမင်္ဂလာပါမင်္ဂလာပါဗျာစကေဘုံလေးနည်းနည်းလေးချင်းလို့အမေးပါချင်းခွေမကြုံရင်ချင်းခွေမကြုံဘာခန့်ရကြုံရေခန့်ရကြုံရေခန့်ရကြုံထောင်တန်တဲ့စကားအဲရေတော့ပေါ်တယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာနည်းနည်းဝင်ဆွဲမယ်နော်ဆွဲဆွဲဆွဲတင်မင်္ဂလာပါဟုတ်မင်္ဂလာပါဆရာပုံလေးနည်းနည်းမေးချင်တယ်ဟုတ်ဆရာကြီးတို့မေးကြည့်ပါအာတုံးကြိုက်တိုက်ကြာတုံးတိုက်တိုက်ကြာကြိုက်ကြိုက်အာဟုတ်တပင်လဲမူတပင်ထူခင်းခွေမကြုံရှစ်ခက်ကြုံအာမိုက်နော်ဆရာကိုကြည့်ကြည့်တင်ပါတယ်ဆဲပါဝင်နောက်ဆက်တာသွားလိုက်အောင်ဆရာပုံလေးတစ်ခုတော့မေးချင်တယ်လွယ်လွယ်လေးပဲအတူလေးပဲနောက်ခါလာနောက်ခါလာဝေးဝေးရှာမယ်နောက်ခါလာနောက်ခါသေးနောက်ခါစီဟုတ်ပါရိုက်နေလားမရိုက်မရိုက်သေးနည်းနည်းလေးအတူလေးနှပြိုတန်လားနှအိုပေါင်းလို့နှုတ်တရနှုတ်တရစတ်လို့ဓမ္မကွင်းဟုတ်ကဲ့ကြားဆွဲโอเคဒီလို